ကျုံနေတဲ့နဲ့အများကြီးပဲဒီနေ့လည်းအများကြီးပဲဆောင်းအောင်မိုက်တယ်ဒီနေ့ကတော့ကျွန်တော်ညနေပိုင်းမှာပေါ့နော်ညနေပိုင်းမှာကျွန်တော် channel 9မနက်မှာရှိမှာပေါ့နော်16နာမှာပါမနက်ပိုင်းတော့တခြားနေရာမှာကျွန်တော်ရှောက်နေမှာပါဆေယိုဆေယိုမန္တန်ပေါ့နော်ဒီတိုင်းပါပေါ့ဒီပြားနေလာတဲ့မနာလေမန္တန်မျိုးထက်ကြားဆိုပုံမှန်ရခုံပါလေဘာလို့ live ပြွင့်နေရလဲအဲကြောင့်ပါဟုတ်ကဲ့ဒီလိုမှာပုံနေတယ်အကြောင်းမျိုးကြောင့်မလဲဖြစ်တယ်ကျွန်တော်ရဲ့ပြည်သူအားလုံး channel တိုင်းမှာဆောင်ရွက်ကြည့်ပါလို့ဟုတ်ကဲ့ဆက်မလားဆက်မအမတရားဖြစ်ပြီးမှအရန်ခြိုက်တာတော့နေတိုင်းတစ်ရှင်းဆိုအားလုံးဖြစ်ပါတယ်ဟုတ်ဆက်ပါဆက်ရောတိုက်တာနော်ဆက်ပါဆက်ရောတိုက်တယ်ဘုန်းလေးဘုန်းလေးတိုက်တယ်ခုငယ်ရောအစားကုန်စားပြတော့ဟုတ်အလုံးမဲခင်ဆက်ချပါလို့ခဲလာတယ်ခဲပါလို့ပျော်ပျော်ပေါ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 နော်ဟုတ်ကဲ့ပျော်ပျော်ရွှင်ရွှင်ဖြစ်ပါစေလို့ပျော်စင်ပြက်စင်နဲ့အပျော်အပြက်မဖြစ်ပါစေနဲ့လို့ဟုတ်ကဲ့နောက်ဆုံးတစ်ချက်ကျွန်တော်လည်းတစ်ခါမှမကြုံဘူးတဲ့ခါကျွန်တော်လေမသိဘူးဗျပျော်ချမှာပါပျော်ပါစေလို့ဆုတောင်းပေးပါတယ်